မယောနိုင်ကိုတိုက်နေတာမယောနိုင်ကိုတော့မနိုင်သေးပဲနဲ့ထပ်ပြီးတော့မှရန်စားတွေထပ်မထုံနဲ့တို့ဆက်ဆံနေရတဲ့သူတွေကဒါမယောလိုင်းတို့စိုးဝင်းတို့လိုကောင်မျိုးတွေဖြစ်နေတာဖြစ်တဲ့အတွက်ပေါ့နော်အိုက်ကောင်ကြီးရဲ့ဆန္ဒအတိုင်းအိုက်ကောင်ကြီးရဲ့သဘောအတိုင်းပဲလိုက်လုပေးနေမဲ့ကောင်တွေပဲဖြစ်တယ်ဆိုပြီးတော့ဒါတတိချကိုယူဆလို့ရမင်္ဂလာပါ။ကျောင်းပြည်သူအမေငါတို့တန်စီစဉ်ကနေကြိုးဆိုလိုက်ပါတယ်။ဘုမင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာကောင်းတဲ့ခါကြောင်းကြောင်း။ဟိုပါဘောမွာ။အခုဘုံကျုပ်သူတွေထုံး။အဲဒီကောင်းဖမ်းပြီးတော့အခုဆိုရင်ဒါအားခါတက်တော့ AA ကစစ်ဆေးနေပြီဆိုပြီးတော့လည်းသိရတယ်ပေါ့နော်။သူကဒီခုနဒီဝိညာကိစ္စတွေမှာရောပြီးတော့ကျတော့ဒါမန္တလေးမှာဆန္ဒပြတဲ့ပြည်သူလူထုကိုရက်ဆက်တဲ့လုပ်ရက်တွေလုပ်ခဲ့တယ်ဆိုတဲ့ဟာပေါ့နော်။ခိုင်းစေခဲ့တယ်ဆိုတဲ့ဟာအဲ့ဟာနဲ့သူကတာဝန်ရှိတယ်ဆိုပြီးတော့ယူဆပြီးတော့ယူဆမှုပေါ့တကယ်တာဝန်ရှိရပါအဲအဲ့လိုပေါ့မျိုးအခုစစ်ဆေးနေရပါတော့အဲပြည်သူတွေကသိကျင်တာဟောပုံကဒီလိုမျိုးပုံမှုချုပ်အဆင့်ရှိတဲ့သူတယောက်ကပေါ့နော်အဲဆိုတော့ဒါကျွန်တော်ဆိုလည်းသိကျွန်တော်ကတော့သိတယ်ပေါ့နော်အာဒီတက်မမှုအဆင့်ဖြစ်သွားပြီဆိုရင်အဲသူကတက်မမှာအကြီးဆုံးဖြစ်တယ်ပြီးရင်ဒီတက်တက်မယ်ဆိုတိုင်းမှုဖြစ်မယ်ဒီလိုမျိုးဆိုရင်ဒါသူကမင်းအွန်လိုင်းတို့စိုးဝင်းတို့နဲ့သူကတိုက်ရိုက်စကားပြောခွင့်ရတဲ့သူတွေတိုက်ရိုက်ညွှန်ကြားခွင့်လက်ခံခွင့်ရတဲ့သူတွေဖြစ်သွားပြီဆိုတော့အဲဒီကောင်းနေအနေနဲ့ပေါ့နော်အခုလိုမျိုးဒါဘလို့လူမျိုးလဲဆိုတဲ့ဟာမျိုးပေါ့နော်ဒီလိုအဆင့်တန်းမျိုးရှိတဲ့သူတွေကဘယ်လိုလူမျိုးတွေဖြစ်သလဲအဲ့ထဲမှာဒါသူရင်ထုံးအောင်ဘယ်လိုမျိုးစားထဲမှာပါသလဲဆိုတာတော့အဲပြည်သူ့ဘက်ကြည့်တဲ့သူဖြစ်မလားပြီးရင်ခုနဒါတော့မဖြစ်နိုင်ပါဘူးအဲ့ရဘုံမှာဘုံကသုံးသက်စီနေတော့အဲ့ဒါသုံးသက်မယ်ဆိုလို့ရှိရင်ညီလေး तू ကဒီတမိုင်းဆိုဖျောက်လို့မရဘူးပေါ့နော်ဟုတ်တမိုင်းဆိုဖျောက်လို့မရဘူးဆိုတော့ဘာကြောင့်တမိုင်းဆိုဖျောက်လို့မရဘူးလို့ပြောတယ်လူတိုင်းကတမိုင်းကဖျောက်လို့မရအောင်အဲ့တော့ तू ကအဲဘယန်းနေစပြီးရောမှလာခဲ့တယ်ဆိုတော့သူ့ရဲ့တမိုင်းရောသူ့ရဲ့ကိုရီးယားသမင်ကိုကြီးလိုက်တဲ့အချိန်မှာဒါဆိုလို့ရှိရင် तू ကဒီမန္တလေးမှာတိုင်းဦးစည်းပုံမူကြီးလုပ်ခဲ့တယ်ဟုတ်တိုင်းဦးစည်းပုံမူကြီးလုပ်တဲ့အချိန်မှာဒါဘာပဲပြောအာနာတိမ့်ပြီးွားတဲ့အချိန်ကြာကမှာ तू ကအဲ့ဒီအချိန်မှာတိုင်းဦးစည်းပုံမူကြီးအဲ့ဒါပြီးမှ तू ကဒီစာကား15ကိုတက်မှမူထွက်တာဟုတ်တက်မှမူထွက်တာဆိုတော့အဲ့ဒီကာလမှာ तू ဘာကြီးလှုပ်ဆောင်ခဲ့လဲဆိုတဲ့ဟာ तू ဆရာညီလေးပြောလို့ပြည်သူကိုကြီးခဲ့တဲ့လူလားဆိုလို့ရှိရင်ပြည်သူကဒီအချိန်မှာကြည့်ခဲ့တဲ့လူဆိုလို့ရှိရင်ကြည့်ခဲ့ကြောင်းနေသူကထောက်ခံလို့ရတယ်ထွက်လာမှာပဲထွက်လာမှာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ جماعه တို့ကိုဒါဟိုစကားစကားဘလို့ပဲဖြစ်ဖြစ်ဒီဥပဒေရရေးယူလို့ရတဲ့ပြစ်မှုတွေရှိတာတော့မှာပဲအဲတတကြောင်စဉ်းစားပေးရပေါ့နော်တချို့ဒီနေ့ဒီချိန်မှာနန်းစီဒီယန်ဆိုပေမဲ့ဟိုပြည်သူကရရဆက်ဆက်မလုပ်ချင်တဲ့လူတွေဒီနေ့ဒီချိန်ဒီအမပြည်ထဲမှာရှိသေးတယ်ဟုတ်ဟုတ်နန်းစီဒီယံပဲဟုတ်ဒါပေမဲ့ဒီဘက်မှာကြုံလို့စကားပြောပြတဲ့အခါကြလို့ရှိရင်ဘယ်မျိုးနဲ့ဘယ်ရဲမှုကတော့ဘယ်လိုမျိုးသဘောကောင်းတာဟုတ်သူ့ကိုဖန်ရန်ဘသူ့ကိုတော်ဖန်တော့လို့ပြောတဲ့ချိန်မှာ तू ကအောက်ကဖွဲ့ကိုလွတ်လိုက်တယ်တော်ဖန်သူပြောမှာပြီးရတယ် तू ကဖုန်းရင်ဆက်လိုက်တယ်အဲ့ဟိုသူဖမ်းမယ်တရားခံကိုလိုင်းမျိုးဖုန်းဆက်လိုက်တယ်အေးငါဖမ်းမယ်ဖွဲ့လွတ်လိုက်ပြီနင်းသွားတော့တို့တော့ထွက်တော့ညီလေးမင်းသွားတော့ညီမလေးမင်းသွားတော့ဒီလိုမျိုးလုတ်ပြီးတဲ့လူတွေလည်းရှိရဲ့ဟုတ်အဲ့တော့ तू อ่ะအဲ့ဒီတမိုင်းက तू อ่ะသူ့မှာဖြောက်လို့မရဘူးဖြောက်လို့မရဘူး तू သာအဲ့လိုလူမျိုးဆိုရင်အခုချိန်ပေါ်လာပြီဟုတ်တယ် तू မှာရှိပြီးသားပေါ့နော် तू မှာရှိပြီးသားဖြစ်တဲ့အတွက် तू ကတိုင်ဦးစည်းပုံမူကြီးဘဝတုန်းက तू ဘာကြီးလုတ်ခဲ့လဲဆိုတဲ့ဟာကတော့ဒါဟိုပြည်သူလူထုလည်းတချို့မန္တလေးကဒေသခံပြည်သူလူထုလည်းသိတယ်လို့ဟုတ်တယ် तू တမိုင်းကိုလည်း तू ပြန်ပြီးတော့မှပြောပြရမယ်ဟုတ်ပြောပြရဘာကြောင့်ပြောပြရမလဲဆိုတော့ဒါဟိုဒီလိုသုံးမန်းတယောက်ဖြစ်သွားပြီဆိုတဲ့အချိန်မှာသူ့ရဲ့တမိုင်းတော့သူဝင်ခံရမယ်ဝင်ခံရမယ်ဝင်ခံပြီးတော့မှဒါတွေကဘာအကျိုးဆက်ကြောင့်ဖြစ်လာလဲဘလို့အမြင်နေကြောင့်ကျွန်တော်လုတ်ခဲ့မိတယ်ဆိုတဲ့ဟာပေါ့နော်ဒါပေမဲ့ဒီချိန်ကြီး तू ကအမြင်ပြောင်းလဲတဲ့လူတယောက်တော့မဟုတ်ဘူးပေါ့နော်အဲဟိုလုံးဝကိုပွဲထဲမှာမလှလို့လုံးဝခံနိုင်ရတဲ့အတွက် तू လက်နှချအညံ့ခံလိုက်တာအဲ့ဒီအတွက် तू ကတော့ဘာပဲဖြစ်ဖြစ် तू ပြည်သူကိုကြီးတဲ့လူပြည်သူကိုမျက်နှာမူတဲ့လူတယောက်ဆိုလို့ရှိရင် तू အဲ့တိုက်ပွဲတွေမဆက်တင်ငင်ကလေးက तू အလံမြူထောင်မိသားဖြစ်လိမ့်မယ်အတူချိတ်ဆက်ပြီးတော့မှအေးနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ထွက်လာခြင်းနဲ့ဆိုပြီးတော့မှထွက်လာမဲ့လူတယောက်ဖြစ်ရမှာပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့သူဒီလိုမျိုးလှုပ်တာဖြစ်တယ်လေဒါကတော့သူ့ရဲ့တမိုင်းကတော့ပြည်သူကိုရက်ဆက်ကြမ်းကြုတ်ခဲ့တဲ့လူတယောက်ဖြစ်နိုင်မယ်လို့ဒါအတိအကျယူဆလို့ရတယ်ပေါ့နော်ယူဆလို့ရတယ်ဟုတ်ပြီးတော့အဲသူ့အကြောင်းကိုဒါကျွန်တော်တို့ကတော့အနီးကပ်သိွက်မရခဲ့ဘူးဒါပေမဲ့အဲကျွန်တော်နဲ့တက်ချင်းကရဲ့ဘုန်းတိပါဒါစီဒီယံဘိုးကြီးအောင်မျိုးထက်ဆိုရင်ဒါသူနဲ့အတူတူနေခဲ့ဘူးလေနေခဲ့ပွဲချင်တကယ်ချင်းမင်းလုံသောမှာအကောင်ရဲ့ချင်းနေတယ်အကောင်လူစိုးတယ်အကောင်လူစိုးပေါ့နော်အကောင်လူကောင်းမဟုတ်ဘူးပေါ့နော်အဲပြီးရင်ဒါပေမဲ့လူတော်တော့ဟုတ်တယ်ဒ
ဲ့စင်နီးပြွာနဲ့ပတ်သက်လို့ကတော့တော်တော်လေးကျွမ်းကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်ဒါအကျွမ်းတွင်ရှိတဲ့သူမျိုးပေါ့နော်အဲပြောရရင်တော့ဟိုမှာသူကလူတော်တော့ဟုတ်တယ်လူကောင်းမှဖြစ်ဘူးလူကောင်းမှဖြစ်ခဲ့လောက်အောက်ကိုလည်းမကြည့်ဘူးပြည်သူလူထုကိုလည်းမကြည့်ဘူးပေါ့နော်ဒါအကြောင်းသူနဲ့နေခဲ့ဘူးတဲ့သူတယောက်စီကနေရတဲ့စကားဆိုတော့ဒီထက်မှန်စရာဘာမှမရှိတော့ဘူးပေါ့နော်အဲပြီးတော့အခုလိုမျိုးအဆင့်ရာတူးရောက်သွားပြီဆိုတော့သူတယောက်ကဟိုမှာအာဒီတို့ဘက်ကိုမျက်နှာမူမယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ကတော့မမြင်မိဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ဆက်ဆံနေရတဲ့သူတွေကဒါမင်းအွန်လိုင်းလို့ဆိုဝင်းတို့လို့ကောင်မျိုးတွေဖြစ်နေတာဖြစ်တဲ့အတွက်ပေါ့နော်။အဲ့ကောင်ကြီးရဲ့ဆန္ဒအတိုင်းအဲ့ကောင်ကြီးရဲ့သဘောအတိုင်းပဲလိုက်လုပ်ပေးနေမယ်ကောင်တွေပဲဖြစ်တယ်ဆိုပြီးတော့ဒါတတိချက်ကိုယူဆလို့ရဒီပုံမှုချုပ်အဆင့်ရောက်သွားပြီဆိုနေကွာပေါ့နော်။အခုပုံမှန်ဆိုဥပမာဒီတင်းမှုတွေဆိုရင်တော့မှပဲအဲ့လိုလိုမျိုးတွေအများကြီးရှိတော့ဘူး။တကယ်သာဒါပြည်သူဘက်ကိုဒါသူတို့တွေတကယ်ကြည့်ခဲ့မယ်ဆိုရင်ဒီယာရူးတွေဒီစည်းစိမ်တွေသူတို့မမတ်ဘူးလေကွာ။အဲ့တော့ကြတော့တဲမှုလို့ကောင်းတာအဲ့လိုရှိရဆိုရင်တဲမှုတဲ့ကြီးပြီးတော့ရပိုင်ခွင့်နေရလူတွေလုပ်ပိုင်ခွင့်နေအများကြီးရှိတဲ့ဒီလိုပုံမှုချုပ်တယောက်ကတော့ဘာမှကောင်းတဲ့ကောင်တကောင်ဖြစ်စရာအကြောင်းမရှိဒီအချိန်နေထိနေတဲ့ကောင်ဆိုပိုလောင်ဆိုးသေးရပါတော့အခုဆိုဒါ तू ကပြေးတာ तू ကပြေးပြီးတော့မှအဖမ်းခံရတာပေါ့နော်အဲ့တော့ကြတော့ तू ကလွယ်လွယ်ကူကူလက်နှချညံ့ခံတဲ့သူမျိုးလည်းမဟုတ်ဘူးအဲ့တော့ကြဘလို့ပဲဖြစ်ဖြစ်ဒီလူကတော့ဒါလုံးဝမင်းအောင်လိုင်းလိုကောင်စားမျိုးလိုပဲပြောရမှာပေါ့နော်ခရူပါတဲ့ကြီးလေဟုတ်ခရူပါတဲ့အထက်ထဲမှာအဲသူ့ကိုလိုတဲ့လူပါလိမ့်မယ်မလိုတဲ့လူပါလိမ့်မယ်ဒါစီကျောင်းကြီးကလွယ်လွယ်လေးရယ်လိုတဲ့လူပါလိမ့်မယ်မလိုတဲ့လူပါလိမ့်မယ်အဲ့တော့ तू ကဒီတက်မမှုတယောက်ကဒုံမှုရုပ်တယောက်က तू ဘုံမှုကြီးတော့အကြောင်းနေဒုဘုံမှုကြီးတော့အကြောင်းနေဘုံမှုတော့အကြောင်းနေ तू ကအမြဲတမ်းပြန်ပြောလို့ရှိရယ်တမျိုးပြန်ပြောလို့ရှိရယ်အခမ်းအနားတစ်ခုမှာပဲဖြစ်ဖြစ်အဲ့တော့ငါပြီးဒီအာနာထိန်းနဲ့အာနာသိန်းနဲ့အဲသူကထိန်းနဲ့ခေါ်ပါဦးထိန်းနဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှအဲ့တော့မန္တလေးမှာတော့ငါဘလို့လုတ်ခဲ့တာကွာအာဟုတ်တယ်ဆိုတော့တမိုင်းကို तू ဘုံမှုချုပ်ဖြစ်တဲ့အချိန်မှာတက်မမှုဖြစ်တဲ့အချိန်မှာ तू ပြန်ပြောမှာပဲဒါကိုနားနဲ့ဆက်ဆက်ကြားခဲ့ရတဲ့လူတွေ तू ကိုလိုတဲ့ပါပဲအင်းလိုတဲ့လူကတော့ပြောမှာမဟုတ်ဘူးအဲငါတို့ဘာကောင်းနေပဲပြောမှာမလိုတဲ့လူပါလိမ့်မယ်အဲဆိုဟိုဖုန်းထောင်ပြီးတော့မှာ live လွှင့်တဲ့ဟိုဗီဒီယိုဖိုင်တင်တဲ့ကောင်မျိုးပေါ့လေဟုတ်အဲ15မှုကတော့ပြေးသွားပြီလို့ပါအဲ့ဒီကကောင်တွေကဒီ15မှုကိုလုံးဝကျေနပ်တဲ့ထဲမှာမပါဘူးသူတို့ထားပြီးထွက်ပြေးလို့သူတို့ကနားနဲ့ဆက်ဆက်ကြားခဲ့ရတဲ့အကြောင်းအရာတွေရှိမယ်ပြီးလို့ရှိရင်အဲ့ဒီဘုံမှုချုပ်ဖြစ်တဲ့အချိန်မှာပဲဒီမောင်းတော့မှာသို့မဟုတ်ဘူတီတောင်မှာရက်ဆက်ခဲ့တဲ့အကြောင်းချင်းအရာတွေသူရှိပါပဲဟုတ်အဲ့ဒီကလှုပ်လိုက်ကွာဟိုကဘယ်ကောင်ဘလို့လှုပ်လိုက်အဲ့ဒီကဘသူတော်ဖန်လိုက်ဘလို့လို့လိုက်ဆိုတဲ့ဟာတွေညွန်ကြားခံခဲ့ရတယ်လိုက်လုတ်ပေးခဲ့ရတဲ့កောင်នេះလည်းရှိမှာပဲဟုတ်တယ်အဲ့တော့လူခွဲပြီးတော့မှတနည်းအားဖြင့်ခွဲပြီးတော့မှမကြွားပါလေနှစ်ချောင်းလေးနှစ်ချက်လောက်ရိုင်းလိုက်တော့ပေါ်လာမှာပါဒါလေးဖုံပါလိုက်အဲ့ဘလို့ပဲဖြစ်နောက်ထပ်အပူမှာဒါလည်းခုနကလည်းအားရကြပဲပေါ့နော်ဒါဘုဘူးချိုးတယောက်ကိုစစ်မေးနေရပြီဆိုတော့ရတာကျွန်တော်ရတာအဲ့ရတာသိချင်တယ်အဲ့နောက်တစ်ခုကဒါကြောင့် KIA ဝါပေါ့နော်ဒီခုဒီကုမဲမှာအဘိုဂျိုကြီးအင်မလာကိုခေါ်ပြီးတော့ဒါသူတို့တွေဒါဆွေးနွေးမှုတွေလုပ်တယ်ဆိုတော့ပုံစံမျိုးသိရတယ်အဲ့ရမတိုင်ခင်ပေါ့နော်မသွားနေတဲ့အချိန်တော်တွင်းမှာလည်းဒါလေလာသုံးသက်သူတွေကသူကဒီဟာကပေါ့နော်ဒီနေဇက်ဂိတ်တွေပိတ်တဲ့အရေးကိစ္စလည်းပါနိုင်တယ်အပြီးတော့ဒီမြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့လည်းပြောနိုင်တယ်ပေါ့နော်ဒါမဲ့လည်းသူတို့ဆွေးနွေးတဲ့အနေအထားမှာဒါတရုတ်ကအောက်ကနေပြီးတော့ဆွေးနွေးရမယ့်အနေအထားဖြစ်သွားပြီဆိုတော့ပုံစံမျိုးတွေပြောလာတာလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတုံ့တက်မှုတွေလည်းရှိတာပေါ့မှာအဲတကယ်ကိုပဲဒါအခုဒါဘိုဂျိုကြီးပြန်ရောက်လာပြီဆိုတဲ့အချိန်မှာနေစက်ကိတ်တွေပြန်ဖွင့်လိုက်ပြီဆိုပြီးတော့လည်းတည်ရတယ်ပေါ့နော်အဲဒါကလည်းတကယ်တမ်းပြောရင်တော့ကျွန်တော်တို့ကတော့ဝမ်းသာရမယ်လို့တင်တာပဲဟုတ်တယ်ဘာဖြစ်လို့ဆိုတော့အဲအခုဟိုပဲတရုတ်ကအောက်ချုပ်သွားပြီလို့ပြောရမှာပေါ့ကွာဒီနေစက်ကိတ်တွေပိတ်လိုက်တာကဒီကျွန်တော်ဒီဘက်ကဒေသခံပြည်သူတွေဒုက္ခရောက်တာတဲ့တရုတ်ကပိုဒုက္ခရောက်သူကအကုန်လုံးကိုဒါကျွန်တော်ဒီစီးပွားရေးနဲ့ပတ်သက်လို့ပေါ့နေစက်ကိတ်တွေကိုအသုံးပြုပြီးတော့ပဲသူကသူ့အကျိုးစီးပွားကိုရှာနေရတယ်အဲ့လိုနေသားမျိုးမှာမင်းမပိတ်ငါလည်းပိတ်တယ်ဆိုရင်လှုပ်ရှားပလိုက်တယ်နောက်ဆုံးတော့ဒါသူတို့ပြန်ပြီးတော့ညှိနှိုင်းရတဲ့အဆင့်ဖြစ်သွားတယ်အဲ့တော့အဲ့လိုညှိနှိုင်းပြီဆိုရင်သူမမထန်ထန်တော့ပြောမှာမဟုတ်တော့ဘူးအဲ့ပြီးတော့ကြဒီဒါဒီ KIA ရဲ့လိုလားချက်ကိုပဲသူတို့အလိုက်တက်နိုင်ဆုံးလိုက်ရောပြီးတော့လှုပ်ပြရမယ့်ဟာမျိုးဖြစ်သွားမယ်လို့ကျွန်တော်ယုံကြည်ရယ်အဲ့ပြီးတော့ကြတော့အဲဒီဒေသခံတွေအတွက်ပို့ပြီးတော့ဗောနော်ဒီဒေသဖွံ့ဖြိုးတိုးတက်ရေးတွေအတွက်ကိုပို့ပြီးတော့အကျိုးရှိစေမယ့်ဟာတွေဖြစ်လာလိမ့်မယ်လို့လည်းယုံကြည်ရယ်ဗောနော်ဘာလို့လဲဆိုတော့သူကအခုဆိုရင်ပြောရမယ်ဆိုရင်ဟိုအခုဆိုရင်မင်းအွန်လိုင်းဆိုငိုနေလောက်ပြီငိုနေလောက်ပြီဘာလို့နေစက်မှာပြန်ပြီးတော့ကုန်စည်စည်းစင်းမှုတွေလုပ်တော့မယ်တရုတ်ကပိတ်ထားတဲ့ဟာတွေပြန်ဖွင့်လာပြီဒီ KIA လည်းပြန်ဖွင့်ပြီဆိုဒါတွေကကုလုဆက်ဆံတော့မယ်ဒါပေမဲ့အဘားနဲ့လာမဆက်သွယ်ဘူးအဘားနဲ့မဆွေးနွေးဘူး KIA နဲ့ဆွေးနွေးတယ်ဒါကြံတဲ့အဖွဲ့တွေအတွက်ကျွန်တော်ကဒါဥပမာလိုပြောချင်တာနော်နောက်ဆုံးတကယ်ကိုထိမ့်ချုပ်သွားနိုင်တဲ့သူကိုပဲပြန်ပြီးခရရတာပဲပုံမှာဒီနေရာဒီဒေတာကိုလုံးဝလုံးဆုံးထိမ့်ချုပ်ပြီးတော့အုပ်ချုပ်လိုက်ရတဲ့သူကိုပဲပြန်ပြီးတော့ခစားရတာပဲအဲ့ကြအဲ့လိုနေရာဒေသတွေတော့နိုင်ငံမှာအများကြီး
တ်အဲ့ရှေ့ခြား A ပဲကြည့်မှာဘုံအဲခုနလို TNL MND တခြားပင်ညာပေါ့နော်ကချင်းကရင်အကုန်လုံးကဒီလိုပုံစံမျိုးတွေကြည့်ပဲဆိုတာဒီနေရာတွေသာတော်လိုင်းတက်ဖွဲ့တွေကပေါ့နော်တိုင်းသားအီယာတွေကတကယ်အလုံးစုံထိန်းချုပ်သွားပြီဆိုတဲ့ခါကျရင်မြောက်နဲ့တော်တော်ပြတ်တုပ်ပြီလို့ထင်တာဟုတ်တယ်သူကညီလေးကဟိုဒီကတချို့ပြည်သူလူထုကပေါ့နော်ဒါကလည်းပြည်သူကလည်းနိုင်ငံနဲ့ဇောပေါ့နော်ဟုတ်နိုင်ငံနဲ့ဇောနဲ့တို့ကဘာပြောကြလဲဆိုတော့ဟာဟိုဖွဲ့ရမင်းအောင်လိုင်းနဲ့ဆက်သွဲနေတယ်အဲ့ဒီဖွဲ့ပါဘင်းမလိုက်ပါလားတို့ဒီကဒီဖွဲ့ကတော့မင်းအောင်လိုင်းနဲ့ဆက်သွဲနေဒီဖွဲ့ပါဘင်းမလိုက်ပါလားဆိုတဲ့ဟာအဓိကကကိုဒီကဂျန်သူကတယန်သူတဲ့ဟုတ်တယ်ဟုတ်တယ်မင်းအောင်လိုင်းကိုအဓိကပဲကိုဒီကမင်းအောင်လိုင်းကိုနိုင်ရင်မင်းအောင်လိုင်းကိုနိုင်တဲ့တနေ့မှာအခုတော့မဲ့စီးရရဖိအားပေးထားနိုင်တဲ့နေရာတွေမှာမင်းအောင်လိုင်းဘက်တော်သားတွေကကိုဒီနဲ့စကားလာပြောရပြီဟုတ်တယ်အဲ့တော့မင်းအောင်လိုင်းကိုနိုင်ဖို့ပဲလုပ်တယ်မင်းအောင်လိုင်းကိုနိုင်ရင်တဲ့လူတွေကအကုန်လုံးအတူတူပဲကိုရီးနဲ့စကားလာပြောရမှာပဲဟုတ်တယ်ပြောရတာတော့သူအပေါ်ကပြောအောင်ဘာလို့သူတို့ကိုးကွယ်နေတယ်သူတို့ရဲ့အဲဟိုဘောဒီသူတို့ရဲ့လက်နက်ကင်ခေါင်းဆောင်ကြီးကအရှုံးရှုံးသွားပြီဆိုတာနဲ့ကျန်တဲ့အောက်ကသူသူ့ရဲ့တစ္ဆာခံထားတဲ့အဖွဲ့တွေဟုတ်တယ်ဒါမှမဟုတ်တစ္ဆာမခံဘဲနဲ့တခုခုပေါ့နော်စီးပွားရေးရတော့လကောင်းအဲကိုအကျိုးတူတခုခုချိတ်ဆက်နေတဲ့လူတွေအကုန်လုံးကချိန်တန်ညရင်ဒီလူတွေနဲ့ပဲအဓိကနိုင်ငင်းလို့ပြောချင်တာပေါ့နော်နိုင်ငင်းနဲ့ပဲစကားလာပြောရမှာပဲအဲ့တော့ကိုရီးယားမင်းအောင်လိုင်ကိုနိုင်ဖို့ပဲလုပ်တယ်မင်းအောင်လိုင်ကိုမနိုင်မဲနဲ့မင်းအောင်လိုင်ကိုတိုက်နေတာမင်းအောင်လိုင်ကိုတော့မနိုင်သေးပဲနဲ့ထပ်ပြီးတော့မှရန်စားတွေထပ်မထုံနဲ့ရန်သူတွေလုံလောက်ရှိပါရန်သူတွေလုံလောက်ရှိအဲ့ဒါကိုဟိုဖွဲ့ပါဘင်းလိုက်ပါလားဒီဖွဲ့ပဲဒီရန်သူတစ်ခုတည်းတောင်ပဲကိုရီးဒီမှာဟုတ်တယ်အတင်းအုံပြီးတော့မှအော်ပြီးတော့မှဝိုင်းပြီးတော့ဘင်းနေရတဲ့အချိန်မှာရန်ထပ်မပွားအောင်ဟုတ်တယ်ကိုရီးယားဂယူးဆက်ရမယ်ပေါ့နော်အဲရန်ထပ်ပွားလာမဲ့လုပ်ငန်းစဉ်မျိုးတွေမလုပ်ဖဲနဲ့မင်းအောင်လိုင်ကိုပဲရှစ်တူရှူပဲသွားရှစ်တူရှူသွားနဲ့မင်းအောင်လိုင်ရဲ့ထိတ်တိုက်တို့လို့မင်းအောင်လိုင်ရှုံးတဲ့တနေ့ကြရင်ကျန်တဲ့ဖွဲ့တွေကကိုရီးနဲ့အေးစကားလာကိုပြောရမှာအင်းအားထားကြရင်အထက်စီးရပဲအင်းအဲအဲ့လိုမျိုးပေါ့နော်မပြောတဲ့အကြောင်းမရှိဘူးမရှိဘူးအားထားကြောင့်မို့ဒီကိစ္စကိုကြည်ကျင်းအားဖြင့် तू ကဒါလုတ်ကိုလုတ်ရမယ်အခုအဲဒီဟွာဆိုလို့ရှိရင်လည်း MNDA ဆိုလို့ရှိရင်လည်း तू ကသူတို့ခေါင်းဆောင်တို့လို့ပြင်လဲပြန်ပြီးတော့မှအဲသူနေရာသူပြန်ရောက်ပြီပြန်လောက်လာတာပဲသူတို့တရုတ်ဘလောက်ပဲဖီးရသွားပေးပေးညီလေးအဲဒါသူကနေသူတရုတ်ကလည်းစဉ်းစားတတ်တာပဲအဓိကစီးပွားရေးရဲ့အဲအဓိကအညာကိုကိုင်နိုင်တဲ့ကာကွယ်ပေးနိုင်တဲ့သူနဲ့ဒါမှမဟုတ်လေဒါခုနလိုထိမ့်သိမ်းထားတဲ့သူနဲ့ပဲသူကလာပြီးစကားပြောတာအဲကြောင့်ဆ iam ကြီးဟိုဒေါ်မီဝင်းမတ်ပြောသွားတယ်ဆိုတော့သူကမင်းအွန်လိုင်းကိုလိုတာမဟုတ်မြန်မာနိုင်ငံကိုလိုတာဟုတ်တယ်ဟုတ်တယ်မင်းအွန်လိုင်းနဲ့ဆက်ဆံနေတာမဟုတ်မြန်မာပြည်ရဲ့အကျိုးစီးပွားကိုလိုတာဟုတ်တယ်အဲကြောင့်မလို့မြန်မာပြည်ရဲ့အကျိုးစီးပွားအဓိကနေရာတွေကိုကိုရထိန်းချုပ်ထားနိုင်မယ်ဆိုလို့ရှိရင်မင်းအောင်လိုင်မလိုတော့ဘူးသူတို့မင်းအောင်လိုင်ကိုအခုအဲ့လိုအကွက်လောက်သွားပြီလေအေးလေမင်းအောင်လိုင်ကိုဘင်းဖို့အတွက်ဘာလို့လဲ drone လို့လား drone မှာထုတ်ပေးရုံပဲဘာလို့လဲဘာတရားအဲ့လိုမျိုးထပ်ပြီးတော့မှထုတ်ပေးရုံပဲအဓိကသူတို့လည်းနိုင်မြင်းလောင်းမှာပဲတာယာဘက်ကိုသွားမှာပဲအဲ့ဒီတော့ကိုရရဲ့ရှစ်တူရှူရန်သူဒီမင်းအောင်လိုင်ပဲဖြစ်တယ်မင်းအောင်လိုင်ကိုပဲကိုရရဲ့အာယုံဆိုင်ပြီးတော့လောက်ရမယ်လို့ပြောချင်တာပေါ့ဟုတ်တယ်ပြောကြတော့ဒီဒေတာတွေအတွက်ပေါ့နော်အဲတရုတ်ကဒီလိုမျိုးလာပြီးတော့ညှိနှိုင်းလိုက်တာဖြစ်တဲ့အတွက်ပေါ့နော်အကျိုးစီးပွားကိုအရင်လိုပဲမြောက်လိုက်လိုပဲလုံအောင်မလားဆိုပြီးတော့သူ့လည်းတွေးကြရရှိတယ်ဒါပေမဲ့တိုင်းသာတော်လိုင်းတက်ဖွဲ့တွေကဒီဒေတာတွေရဲ့ဒီဒေတာခံတွေရဲ့အခက်အခဲတွေကိုအများကြီးလက်မတတိနေခဲ့ရတဲ့ဟာဖြစ်တယ်ပြီးတော့ဒီတရားမှာပဲပေါက်ဖွားခဲ့ကြတာဖြစ်တဲ့အတွက်ပေါ့နော်ဒီနေရာမျိုးတွေကိုဒီလူတွေရဲ့ခံစားချက်တွေကိုအကုန်လုံးနားလည်ထားပြီးသားဖြစ်တယ်အဲ့ကြဒီဒေတာတွေဖွံ့ဖြိုးတိုးတက်ဖို့ပဲတကယ်ရှိလူရှိပြီးလုပ်မယ်လို့လည်းကျွန်တော်ယုံကြည်ပါတော့ဆိုတော့မင်းအောင်လိုင်းနဲ့တရုတ်နဲ့တုန်းကတော့80 30ဒါမြန်မာနိုင်ငံ30ဒါသူကတော့တရုတ်ကတော့80 UN ယူမယ်အဲဒါမဲ့အခုတော့ဒါပုံစံမျိုးပြောင်းသွားမယ်20 80လည်းဖြစ်သွားနိုင်တယ်ဟဲ့ KIA 80ယူတရုတ်က20ပဲဆိုတဲ့ပုံစံမျိုးငါပြင်ငါတို့ပေးမှယူဆိုတဲ့ပုံစံမျိုးငါတို့သဘောတူထားသလောက်ပဲယူဆိုတဲ့ပုံစံမျိုးတွေလည်းဖြစ်လာနိုင်တယ်ပြီးတော့ဒါဒီမြေရှားတက်တုတ်ကိစ္စတွေလည်းပါနိုင်တယ်ဟိုမှာဘာဖြစ်လို့ဆိုတော့အဲဒီနေရာမျိုးကနေပြီးတော့သူတို့တွေအများကြီးကျိုးမြတ်ရနေတာဖြစ်တဲ့အတွက်ပေါ့နော်ဒီနေရာမျိုးကိုသူကလက်လွတ်ဆုံးရှုံးမခံနိုင်ဘူးမခံနိုင်တာဖြစ်တဲ့အတွက်မင်းအောင်လိုင်ကလည်းတကယ်သူတို့ကိုဘာမှမလုပ်ပြနိုင်တဲ့ခါဒီ KI နဲ့ပဲလာပြီးတော့ဒါသူတို့တွေညှိနှိုင်းရတယ်ပေါ့နော်အဲ့တော့လေအဲ့ဥစ္စာ80 20ဖြစ်နိုင်တယ်အဲဒီလိုပဲဘုံကတခြားနေရာဒေသတွေအကုန်လုံးမှာကျွန်တော်ရဲ့သဘောဝတွင်းထွက်ပစ္စည်းတရားစာတာတွေအများကြီးရှိဘယ်နေရာမှာကြည့်လိုက်ကြလဲပေါ့နော်ဘယ်တိုင်းသားနေမျိုးပါပဲကြည့်လိုက်ကြလဲဒါမျိုးတွေရှိတာဖြစ်တဲ့အတွက်အဲ့နေရာမျိုးတွေမှာလည်းအခုလိုမျိုးပုံစံမျိုးတွေဖြစ်လာဖို့တော့ကျွန်တော်ကတော့မျှော်လင့်တာပါเนาะဒါကျွန်တော်တို့ဒါမြန်မာပြည်သူလူထုအတွက်တကယ်ကောင်းမွန်တဲ့အနာဂတ်တွေဖြစ်လာနိုင်တယ်ပေါ့เนาะနောက်တစ်ခုကတော့ဒါစပိတ်လေးဒါကတော့ပခုတ်ကူဖြူစကန်ကိုဒါဝင်ကြိတ်ပြစ်တာပေါ့เนาะအဲ့မှာကျွန်တော်ခုနအ6ဦးကန့်တယ်ခုနဦးဒါအရှင်မိတယ်အဲပြီးတော့ကျတော့လက်နက်မျိုးစုံက18လက်လောက်ရှိတယ်ပေါ့เนาะအဲ့ထဲမှာမှဒါကျွန်တော်သိထားတဲ့ဟာဟောပါငွေအထက်လိုက်လေးရဲပတ်စံအထက်လိုက်လေးငွေဆက်ကိုထက်လိုက်လေးပါတယ်အဲအဲ့ထဲမှာဥမာဒေါ်လာပါတယ်ပြီးရင်ဘတ်ပါတယ်ပြီးရင်ယွမ်ပါတယ်နော်အဲတရုတ်ငွေရောထိုင်းဘတ်ရော
ဒါအမေရိကန်ဒေါ်လာအဲ့ဒါကိုတွေ့ရတယ်ပြီးရင်ဘေးနားမှာရွှေဘူးလေးတွေ့လက်ဝတ်လက်စားပေါ့နော်လက်စွပ်လေးဆွဲကြိုးလေးဒါမျိုးပုံစံမျိုးလေးလည်းတွေ့တယ်ပေါ့နော်အဲ့ကြဘုံကဒီလောက်ငက်ပြက်နေပါတယ်ဆိုတော့ပြူစောတိတရားဘယ်လိုဖြစ်လို့ဒါမျိုးတွေရှိတာလဲအဲဒီတော့အဲ့ဒါကညီလေး तू ကပြည်သူဒီနားကတကယ်သူတို့မိထားတဲ့ဟိုအရှင်လေးလည်းမိထားတာဟုတ်ဒီသုံးမန်းတွေကိုတခြားတော့စနေတရားစစ်ကြောရင်တော့ထွက်လာမှာပေါ့ထွက်လာမှာဆိုဘာဖြစ်လို့လဲဆိုတော့ तू ကဒီစစ်မှုထမ်းဥပဒေကိုမြန်မာနိုင်ငံမှာအခုလက်ရှိအဲခေါ်ဖြစ်နေတာကစစ်မှုထမ်းဥပဒေပဲစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့မှ तू ကအလုပ်လေငွေတောင်းတယ်တောင်းတယ်ဒီကအလှဲမကြသေးပဲနဲ့မင်းတို့အလှဲကြပြီးအလှဲကြော်ခြင်းဘယ်လောက်ပေးရမလဲအစားထိုးဖို့နဲ့အစားထိုးပြီးလို့ရှိရင်ပေါ်တာတွေဆွဲတယ်ဟုတ်မန္တလေးဘက်မှာဆိုလို့ရှိရင်ဒီလိုမျိုးတွေပေါ်တာတွေဆွဲလာတွေ့ရတယ်ပြီးရင်ဒီအဲဘကိုးတိုင်းဘက်မှာဆိုလို့ရှိရင်တော်တော်တွင်းနေကြကြလုံနေတယ်ပေါ့နော်အဓိကသူ့အာနာဆက်ရှိနေတဲ့နယ်မြေတွေကိုပျောက်သေးတဲ့နေရာမျိုးတွေကပြောသလိုပေါ့ဒီ ARD တိုင်းတို့ပဲခူးတိုင်းတို့ပေါ့နော်ပြီးလို့ရှိရင်ဒီမန္တလေးပတ်ဝန်းကျင်ပေါ့နော်ဒါတော့ပဲကျန်တဲ့နေရာတွေကသူအာနာဆက်တိတ်ပြီးတော့မရှိတော့စကိုင်းတို့မကွေးတို့လည်းမရတော့ဘူးမရတော့ဘူးဒီဘက်ပြည်နယ်တွေအကုန်လုံးကလည်းတိုင်းသားပြည်နယ်တွေအကုန်လုံးကလည်းတော်တော်များများဟိုဟာဖြစ်တယ်ပေါ့အဲအဲ့တော့ဒီအဲ့ဒီနေရာတွေအဓိကဖိလို့ရတဲ့နေရာတွေကိုဖိပြီးတော့မှဒါပြည်သူတွေစီကနေပြီးတော့မှငွေငွေအဲ့လောက်ကြီးဘယ်သူမှကင်ထားတဲ့အကြောင်းမရှိဟုတ်တယ်ဟုတ်တယ်ဟုတ်လားဘာဖြစ်လို့လိုမှာတော့ဟိုကသူတို့ဒီပြူတွေပါတယ်ဆိုလို့ရှိရင်စားကားစားတော့ပါလို့ဆိုရင် KP တို့ဝေးတို့တို့ကတို့ဒီလုံုံနဲ့ထဲထဲမှာထည့်ထားလို့ရတယ်ပေါ့နော်ငွေသားကြီးဒီလောက်ကြီးအပြင်မှာထုတ်ထားတယ်ပြီးတော့ရွှေတွေကလည်းညီတွေရှေ့ဒီစခန်းမှာရှေ့တန်းစခန်းမှာယူထားတဲ့အကြောင်းမရှိဘူးဒါပြည်သူတူတရားရောစီရဒါမှမဟုတ်လို့ရှင်အိမ်တင်းကိုဝင်ရောက်ရှာဖွေလို့ရှာဖွေပြီးတော့မှအတင်းအဓမ္မယူဆောင်ထားတာဒါတွေတည်းတခုခုဖြစ်နေမှာပေါ့နော်အဲ့ဒီအတွက်ဒီခါကအလုံးဝတန်ရှင်းသောဟာပြီးသူတို့ရဲ့လာတာတွေသူတို့ရဲ့အလုတ်ကဝင်ငွေတွေတော့ဘလို့မှမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဟုတ်တယ်အဲ့ဒီအဲ့ဒီအတွက်ကတော့ဒါတိချာဟွာဖြစ်ပြီးတော့မှအဲဒီဟို A ကလုတ်တယ်လို့ပေါ့နော် A ကဆိုလို့ရှင်ဘာကြီးလုတ်လဲဆိုဘူးတီတောင်မှာဆိုလို့ရှင်သူကဒီဆကားဆယူထားတဲ့ပစ္စည်းတွေကိုပိုင်ရှင်တွေကိုပြန်ပြီးတော့မှပြန်လဲပေးရပွဲတွေပါလေပြန်ပြီးတော့လုတ်တာပေါ့မိုက်တယ်နော်သူကအဲ့လိုမျိုးအိမ်ထဲကဆိုဖာတွေပါယူထားတယ်ဆိုရင် तू तू ဆိုဖာဖြစ်ကြောင်းတက်တည်နေတကွာပေါ့နော်ဟိုအရင်တော့အိမ်ထဲမှာရိုက်ထားတဲ့ဓာတ်ပုံလေးဒါဒီဒီဆိုဖာကျမတို့ဆိုဖာအဲ့ဒါအရင်တော့ဓမ္မအိမ်ထဲမှာဒါကျမတို့အိမ်လေးဆိုတော့ဓာတ်ပုံအဲ့ဒါဆိုရင် तू ကဒီအထောက်ထားခိုင်လုံးနေဆိုရင်ပြန်ယူွားအဲ့လိုမျိုးဒီဆကားဆဟိုဟိုလောက်ထားတဲ့ဟာတွေမှန်တယ်များအကုန်လုံးသူကပြန်လဲပေးရပွဲတော့လုတ်ပြီးတော့မှအေကပြန်ပေးတာကိုအဲ့ဒီဘူတီတောင်ကဘူတီတောင်မျိုးနယ်အဖွဲ့တွေကိုအခုလဲဒီလိုမျိုးအပြည်သူကိုဒါပြည်သူတက်မတော်ဖြစ်တဲ့အတွက်ပြည်သူတက်မတော်ဆိုဒီဘက်ကတော်လိုင်းတက်ဖွဲ့တွေအနေနဲ့ပေါ့နော်ဒါသူတို့အဲ့လိုမျိုးလေးစီစဉ်ပေးရင်တော့ပို့ပြီးတော့တင့်တော်တာကိုပူကောင်းတယ်လို့လည်းပြောနေတာပေါ့နော်ပြီးတော့ကျတော့ဒီအခုဆိုရင်ဒါစစ်တပ်ကလုံလိုက်လို့စစ်ပေးဆောင်ရတဲ့ပြည်သူတွေလည်းအများကြီးရှိရလိမ့်မှာအဲ့ဒီဖွဲ့ဆိုရင်နေ့စဉ်နဲ့မြန်စာရေးတောက်ရေးခက်ခဲနေရမျိုးကြီးရှိတယ်အဲ့လိုမျိုးပိုင်းရှင်မပေါ်လာဘူးဆိုရင်တော့မှဒီလိုမျိုးကိစ္စရက်တွေမှာပြန်ပြီးတော့အသုံးပြုပေးနိုင်တယ်ဆိုရင်တပတ်တလန်ကနေထောက်ကူပြုတယ်ပြည်သူရဲ့ထောက်ခံမှုလည်းမြင့်တက်လာတယ်ပေါ့နော်အဲပြီးတော့ဒီအခုစစ်တပ်ကကောင်းနေတဲ့စစ်တပ်ကဒါအခုလက်နက်ကင်ထားပါတယ်ဆိုတော့မြောင်းလည်းရဲ့အဖွဲ့တွေတော်တော်များများကငွေကြေးကိုအလက်တခုရှာဖွေနေကြတာပေါ့နော်ဟိုနေ့ကဆိုရင်ဒါတယောက်ပြောပြတာဟိုကသူကဒန်ခီသွားရင်းနဲ့ပေါ့နော်သွားတဲ့အချိန်မှာဒီ gate တွေကိုဖျက်ရတဲ့အချိန်မှာဖုန်းနေပဲစစ်ကျွန်တော်ဘာမှမစစ်ဘူးဖုန်းနေပဲစစ်တာအစစ်ပြီးတော့သူကဘာလုပ်လဲဆိုတော့ဒီ power clock လေးဖွင့်လိုက်တာနဲ့iPhone မဖွင့်သေးဘူး password တွေပါမတောင်းသေးဘူး power clock လေးဖွင့်လိုက်တာနဲ့9000ပေးလို့တောင်းအားလုံးပြီးလို့တောင်းအဲ့ထဲမှာဘာမှမပါသည်ရှိအောင်တော့သူကအဲ့ cloud ကိုဖွင့်ပြရတယ်9000တောင်းတယ်မပေးဘူးဆိုတော့လည်းသူရစ်9000မပေးဘူးဆိုတော့လည်း iPhone ကိုဖွင့်ပြီးတော့အနည်းဆုံးတော့အချိန်ကြာတယ်ဘုံမှာပြောလန်ကီသွားဖို့အတွက်ကိုပေါ့နော်ဆိုတော့အဲ့တယောက်ထဲကိုအကြာကြီးရစ်လိုက်တဲ့အခါကျန်တဲ့သူတွေစောင့်ရဒီခီးတဲ့တယောက်ပဲစောင့်ရတယ်ပေါ့နော်အာဒီကောင်ကွာဘာမှဘာဖြစ်တယ်ဒီ9000လေးကိုပေးလိုက်တာမဟုတ်ဘူးဘာညာပေါ့နော်အဲ့လိုမျိုးတချို့ကကြာလုံးဝမတတအောင်မတတအောင်မပေးဘူးမပေးရင်ကြဲလို့စစ်အစစ်ဆိုပြေးတာဒါပေမဲ့အဲ့ကျန်တဲ့လူကပါပြန်ပြီးတော့မုန်းလာအောင်လို့သူ့ကိုစောင့်ရလို့ပေါ့နော်ဒီတယောက်ကရင့်နေလို့အဲအဲ့လိုမျိုးပုံစံမျိုးဖြစ်အောင်ပြန်ပြီးတော့လှည့်ပတ်ပြီးရန်တိုက်ပြရရှိရနောက်ဆုံးကျတော့ဒါတော်တော်များများအဲ့လိုမျိုးတောင်းလိုက်တာနဲ့9000ပဲပေးလိုက်တယ်မစရာရေစာပေါ့နော်ပေးလိုက်တယ်ငါတို့လူရခီးကြောင်းပြီးလာပဲဆိုပြီးတော့အဲ့လိုပုံစံမျိုးနဲ့ငွေကြီးရှာဖွေနေတာမျိုးတွေလည်းရှိတယ်ပေါ့နော်အဓိကတော့ဒီလိုမျိုးဒါခက်ပြက်နေတဲ့အချိန်ဒီတော်တွင်းမှာပြည်သူလူထုစီကနေဘယ်လိုမျိုးဂုံသွေးဆုတ်ပြီးတော့နိုင်ကျင့်ပြီးပတ်စံယူရမလဲဆိုတဲ့ကောင်မျိုးတွေကြီးပဲပို့ပို့ပြီးတော့များလာတယ်ပေါ့နော်အဲကြောင့်မလို့အဲ့လိုမျိုးကိစ္စရက်တွေချုပ်ငိမ့်သွားဖို့အဲပြီးရင်ခုနလိုကိုယ့်ရဲ့ဖုန်းကိုယ့်ရဲ့ကိုယ်ပိုင်ပစ္စည်းကိုကိုယ့်ကိုယ်ပိုင်ပဲတုံးလို့ရအောင်ပေါ့နော်ဒါကိုကြည့်ပြီးတော့အနိုင်ကျင့်မခံရဖို့အတွက်ကဒီကောင်တွေမရှိမှအေးမှာဒီစနစ်တွေပြတ်သုံးသွားမှအေးမှာပေါ့နော်အဲကြောင့်မလို့ပဲဒါကျွန်တော်တို့ဒါဒေါ်လာပြည်သူတွေအနေနဲ့ရောဒေါ်လာတက်ဖွဲ့တွေအနေနဲ့ရောပေါ့နော်ကျွန်တော်တို့လှုပ်ဆောင်မယ့်အလုပ်တွေကိုလက်တွဲညီညီနဲ့ရှေ့ဆက်ပြီးတော့အဲပို့ပြီးတော့ရေးကြည့်တာကျွန်တော်စီးစီးလုံးလုံးနဲ့ညီညီညွတ်ညွတ်လှုပ်ဆောင်ကြမယ်ဆိုရင်တော့ဒီလိုမျိုးကိစ္စရက်တွေအများဆုံးပပျောက်ပြီးတော့ဒါကျွန်တော်ပြည်သူတွေအားလုံးလွတ်မြောက်မယ်လို့ကျွန်တော်တို့ယုံကြည်ပါရဲ့ဗျအားလုံးပဲကျေးဇူးတင်ပါတယ်